Hallelujah. Amen. That's why we are not. You know, you are not. You know, you are not. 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 ဒါလေးကြောင့်သိစေချင်တာ။တရားဒီလိုဒီလိုဒီနေရာကနေအခုမပြီးသေးဘူးကျွန်တော်တို့ဒီစင်မှာကျွန်တော်ယူရိုပ်သွားမှာဖြစ်တယ်။ဒီဘွဲကကျွန်တော်ဆွတ်တောင်းတယ်။အကုန်ရယ်လို့တာ။ပတ်စပို့တွေဘာညာလဲအကုန်ရယ်လို့တာ။ဘုရားသခင်ကျွန်တော်ကဘာနဲ့ဝမ်းဘုရားသခင်ကြီးမောက်တာတက်တည်ထူမှာဖြစ်တယ်။ဟာလေလုယာ။သင်တို့ဒီငါဤတက်တည်လို့ဘုရားပြောတာပြီးသား။တရားဒီနေ့ရောက်စီတိုင်းကိုအသက်တော်မိတ်ဆွေတ
ဒီနေ့ယေရှုနဲ့လိုက်လာတဲ့ခါမှာအဲ့ဒီချမ်းသာကျွေးဝါကြီးနေအကုန်ဆုံးလို့တာ ဒီနေ့ယေရှုတော်လိုက်လာတဲ့ခါမှာအဲ့ဒီချမ်းသာကျွေးဝါကြီးနေအကုန်ဆုံးလို့တာဟာလေလုယာမနေ့ကသတိခံတာအဲ့ဒါတရားဟောဆရာကျွန်တော်ကြားသိခြင်းနေနော်ခုတော့လို့ပြီးတော့ကိုဘဝကိုသိရမလားမေလင်နာဖြစ်အောင်ရှောက်လုံတာဒီမှာနော်ယေရှုတော်လိုက်လာတာကျွေးဝါချမ်းသာမှုတွေလိုက်လာတာမဟုတ်ဘူးတဲ့သူတက်တာမှာဘာဖြစ်လဲဖခင်ကအမတန်ကောင်းမြတ်လို့အဲ့ဖခင်လောက်ကောင်းမြတ်တဲ့ဖခင်မရှိလို့အဲ့ဖခ
ောင်เนาะကိုမိုးဆောင်เนาะဒီကိုမိုးဆောင်အားလုံးသိတဲ့အတိုင်းပဲเนาะ तू ကဘုရားပဒါနဲ့ပြောင်းလဲလာသူ့တက်တော်မှာဘလို့လွတ်မြောက်လာဆွဲရအောင်သူ့ဝိညာဉ်တော်ဖော်ပြလို့သူ့တက်တဲ့ခါမှာဖြစ်တယ်လက်ကိုဒီချိုးဆိုပြအောင်ဟာလေလုယာဟယ်လိုဟာလေလုယာပထမဦးဆုံးသခင်သောဝိညာဉ်တော်ကိုစက္ကပ်ပါတယ်ပြောလို့သောစကားများကိုတသိခံလို့သောစကားများကိုဒီပလင်ပေါ်မှာတကဘာလုံးအတွက်မှန်ကန်စွာတသိခံခြင်းဖြစ်တယ်သခင်သောဝိညာဉ်တော်ဦးဆောင်တော်မူပါအာမင်ကျွန်တော်ဟာဗုဒ္ဓဘာသာတရုတ်နတ်စားဘွားနေပြီးတော့ခရစ်ယာန်အမျိုးသမီးနဲ့အိမ်ဆောင်ကြတဲ့အခါမှာကျွန်တော်ပြောင်းလဲခဲ့တယ်ပေါ့နော်ကျွန်တော်ဒီဖះကိုယူတုတ်တဲ့အချိန်အခုပြောနေတဲ့အချိန်အထိကအများကြီးဖြတ်တန်းခဲ့ရတယ်အများကြီးတူတောက်ခဲ့ရအများကြီးကြေခွဲခဲ့ရတယ်အဲ့လိုအချိန်နှမျိုးရှိတယ်ပေါ့နော်ကျွန်တော်2013မှာပါစတာမျိုးစုံနဲ့ဟိုဖြစ်တကယ်ပထမဆုံးအိမ်အောင်ကြတဲ့အခါမှာ98ခုနှစ်မှာကယ်လီဖိုးနီးယားမှာခရစ်ယာန်အမျိုးသမီးနဲ့ယူတဲ့အတွက်ကျွန်တော်ပထမဆုံး merit certificate လို့ဖို့အတွက်နှစ်ချင်းကိုခံခဲ့ပါတယ်အဲ့ဒီအချိန်မှာနှစ်ချင်းခံတာဟာမိမယူဖို့အတွက်ဖြစ်တယ်ဒါကျွန်တော်ကိုယ်တိုင်အမှန်ကန်ပါဘာကြောင့်လဲဆိုတော့ဗုဒ္ဓဘာသာနဲ့ခရစ်ယာန်လက်ထက်တဲ့အခါမှာတရားရုံးမှာလုတ်တဲ့အခါကျတော့ခရစ်ယာန်ရင်းမှာပဲရတဲ့အတွက်ကျွန်တော် American Church မှာခံပြီးတော့မှ merit certificate ယူပြီးတော့မှကျွန်တော်ဒီမှာဆက်ပြီးတော့ဗီဇာချိန်းတယ်ပေါ့เนาะကျွန်တော်အမျိုးသမီးကအမီဂရန့်နဲ့လာတဲ့အတွက်အဲ့တော့တခါအဲ့တော့ယေရှုဆိုတာလည်းမသိဘူးဖះဆောင်မျိုးကျွန်တော်ကမီယိုဖလာဗုဒ္ဓဘာသာအဖေကတရုတ်ဆိုနတ်စာတစီတရေကရောတဲ့ဘဝမျိုးကနေလာခဲ့ရတယ်အဲ့ချိန်မှာကျွန်တော်တို့စီးပွားရေးကယ်လီဖိုးနီးယားမှာနေရစီးပွားရေးစလုပ်တယ်လုပ်ပြီးတော့လောကဇာတိနဲ့ဆိုရင်တော့အမေရိကန်မှာကိုလှုပ်ချင်တိုင်းလှုပ်လို့ရတယ်ပေါ့နော်ဖျားမှမရှိတာအဲ့ချိန်မှာအနှစ်20ကျွန်တော်ဒီနေ့ကနေစပြန်ဆိုရင်အနှစ်20ဟိုပါပေါ့ဟို grocery stores ထောင်တဲ့အခါမှာလေအရန်အဆင်ပြေတယ်ဒါအတူချုံပြောတာပေါ့နော်အရန်အဆင်ပြေတော့ဇာတိပဲမျိုးသမီးကတော့သူ့ရဲ့လွတ်လပ်ပိုင်ခွင့်ပေးထားတဲ့တားနှစ်ယောက်ရှိတယ်သူတို့ဗုဒ္ဓဘာသာပဲကိုမတွတ်သွင်းသူ့ဘာသူသွားတယ်ပေါ့အဲ့ဒီအချိန်မှာဆရာကုဏကပြောတဲ့အတိုင်းပဲအယံပင်မန်းနေအနှစ်20လုံးနေ့တိုင်းအလုပ်လုပ်တယ်ပတ်စံလဲရတယ်ဒါပေမဲ့နေ့တိုင်း Ocean City ဟောပေါ့ Atlantic City မှာသွားပြီးတော့ Casino အများအမ်းဆော့တယ်တရုတ်ဆိုတော့လောင်စာသွေးလေးပါတာပေါ့နော်ဆိုတော့သွားဆော့တယ်ဆော့တာမှ
เดียมันกันเนี่ยตัดที่พี่ยาลาบิสุยไม่ใช่เปล่าจนเราเปล่าที่สอมีตาสุตัวอะไรไม่มาเนี่ยคลีโร่ย่าเซนัยมาพอเราประมาณไอ้ท่านเนี่ยจนเราซาดิมิสอลซอเนี่ยคำว่าอ๋อแกสิโนโอ้ซวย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 โอ้โอ้ย้ายหน้าเราหมดเนาะอันมันเดียวเราบอกชูเป้าเฉยเนี่ยคำว่าชูเราถอยจากตัวเลยบอกเนาะมันเนี่ยลีน่าอีหล่ามาถ้าตัวอะไรดีเนี่ยว่าไอ้เฉยมาฮะเป้าชาอะไรตัวเลยเปล่าที่ นั่นโซก้าสวยไม่เลยตัวไอ้เฉยมาไอ้ชูก้าไอ้เจมองเนี่ยเช่าตัวไปมันนั่นเซนายจะมาฮอเทลบอกเบียนยาวเดอเซนที่ว่าวะเนาะลูกเขยเราเนาะบางทีจะเจอเราว่าซาดีอยู่ดีเลยมาละอะไรทำไปไหมมีวันที่มีอะไรตัวสุดท้องจีเน่เบตัวนี่ละเปียงเล่บาลูเล่มาเปียวตุสุดท้องจีเน่ตัวทำไปไหมจะเนาะบางทีเลยสุดตุสุดท้องจีเน่ตัวทำไปไหมจะเนาะบางทีเลยสุดตุสุดท้องจีเน่ตัวทำไปไหมจะเนาะบางทีเลยสุดตุสุดท้องจีเน่ตัวทำไปไหมจะเนาะบางทีเลยสุดตุ
လိုက်တယ်သူအဲ့ချိန်ကဖခင်ဖခင်လူကြီးဖြစ်နေတဲ့အချိန်ဖြစ်မှာပေါ့နှစ်ချင်းခန္ဓာအဲ့ဒါခရစ်ယာန်မိမကတိတ်ချစ်လွန်းတာကိုသိတဲ့အခါမှာအော်ငါဖခင်ကဆွဲခေါ်တာနဲ့တူတယ်ပေါ့နော်ငါနှစ်ချင်းတော့ခံမဲ့သူဖခင်နည်းနည်းသိတာတဲ့အချိန်ကြီးရှိတယ်အဲ့နှစ်ချင်းခန္ဓာလိုက်တော့အဲအဲ့မှာစပြီးတော့အစာငတ်လာတယ်အဲ့မှာအစာငတ်လာတဲ့အခါမှာအိုးဒီကြားမှာလဲမုန်တိုင်းကြီးဝင်တာပေါ့နော်အဲ့လိုတွိုင်းနဲ့2013မှာပဲဆရာထွန်းတော်ကကျွန်တော်တို့ဖះเจ้ามาลาเลยだแม้จนตาငငယ်လေးมาไอ้တော့ก็တော့ကျွန်တော်อ่ะยงจีดูโลๆยงจีดูซะบามันแลไม่ตีได้ปอนเนาะเยซูก็တော့ตีล่ะเตียอ่ะแม้มาเนี่ยจนตาไงอ่ะเลตินสุตองขันเนี่ยปอนเนาะไอ้ห่านี้เนี่ยจนเรคคอร์ดอเมียนันฉิดิだแม้เสียทุ้งๆเนี่ยสกาเราไม่เปียวปิดดาจนดุติยะเจิงนี่ชิ้นขันน่ะปอนเนาะไอ้เฉยมาจนออนไลน์อ่ะหน้าทองเนี่ยဟိုဗမာပြည်ကလာတဲ့ဆရာကအဲ့ချိန်မှာကျွန်တော်ဘာဖြစ်သွားလဲဆိုတော့ကျွန်တော်လွတ်မြောက်ခြင်းပေါ့နော်ကျွန်တော်တို့ဝိညာဉ်ဆရာမင်းတော်ပြောတဲ့အတိုင်းပဲဝိညာဉ်ယောဂါတွေရှိတယ်အဲ့ဝိညာဉ်တွေကကျွန်တော်မျိုးရိုးတရုတ်မျိုးရိုးဗုဒ္ဓဘာသာเนาะလောင်းစားအရက်ကလည်းအရက်သမားတော့မဟုတ်တော့မယ်အရန်တောက်တယ်အနုပညာအတိုင်းဝိုင်းလဲကန်ထွိုင်းမျိုးစုံတွင်းတယ်အဲ့ရတွေကအမှန်မှန်ကျွန်တော်တို့ဝိညာဉ်နတ်ဆိုးတွေပေါ့နော်နားမလဲဘူးအိုးလောကမှာပြောတာလောက်တည်တဲ့ဆိုလူပွဲစားပါလုပ်တယ်လာသမ ्या အမှုပညာသမားတွေကမိမတွေဒီကသသေးတွေနဲ့ဟိုခွာမျိုးတောင်လုပ်တယ်အဲ့ဒါကြောင့်အခုတော့ဝိညာဉ်ပွဲစားဖြစ်သွားပြီပေါ့ဟာလေလုယာအဲ့ဒီအချိန်မှာကျွန်တော်ဖျားကိုခွာဖြစ်တယ်ကျွန်တော်အမျိုးသမီးကလည်းစီးပွားရေးကတော့ကောင်းတယ်ဒါပေမဲ့ယေရှုစနေမျိုးကြီးမှာတကားပေါက်တွေအများကြီးရှိတယ်လို့ပေါ့နော်ကျွန်တော်တို့ဝင်တယ်ဝင်သလောက်ကုန်တယ်ဘာဖြစ်အဲ့အချိန်မှာဘာဖြစ်လာလဲဆိုတော့အမျိုးသမီးကခါးနှခါခွဲရတယ်ခါးနှခါခွဲတယ်ဒူးခွဲတဲ့အချိန်ဒီမှာအမျိုးသမီးကတကယ်ကို depression သဘောမျိုးဖြစ်နေပြီအဲ့အချိန်မှာသူ့ဟိုဆိုင်မှာပဲဟိုလှုပ်တဲ့အချိန်မှာလာပြီးတော့သူ့ကိုဟိုဖះအကြောင်းပြောတဲ့အချိန်မှာကျွန်တော်ကဘာဖြစ်သွားလဲဆိုတော့သူတို့ပြောတဲ့ဟာကိုတိပြီးကျွန်တော်မျက်မှောက်တော်ကိုရောက်သွားတာမျက်မှောက်တော်ကိုရောက်သွားတယ်မျက်မှောက်တော်ရောက်သွားတဲ့အခါမှာကျွန်တော်ကအရန်ကိုဖះကိုယူသွတ်သွားတဲ့အချိန်ကြီးဖြစ်သွားတယ်ပေါ့နော်ဇာတုကျုံးပြအဲ့အချိန်မှာကျွန်တော်အမျိုးသမီးကကျွန်တော်ကဘလောက်ထိယူသွတ်သွားလဲဆိုရင်ဝိညာဉ် update လုပ်ဖို့ရေဘတ်တစ္ဆန်တာဒါကျွန်တော်ရဲ့ဟိုပါတော့စမ်းစာရဲ့ဘာရမဟုတ်ဘောဟိုတန်ရှင်းစဉ်ကျွန်တော်မိမလည်းမေးတယ်12နှစ်သားတဲ့12နှစ်သမီးတဲ့ยีบัตติสันจีนဆိုတာဘလူးမဘုရားကိုတကယ်ဘုန်းကင်းဖြစ်ပြီးတော့နားလဲပြီးတော့နှစ်ချင်းခံတာမဟုတ်ဘူးမိယောဖလာနှစ်ချင်းပဲဖြစ်တယ်အဲ့တော့တိတဲ့ခါမှာအမျိုးသမီးကဆရာထွန်းထွန်းဂျပန်မှာနှစ်ချင်းခံတာစီးစင်းတာကိုကြည့်ပြီးတော့အဲ့ချိန်မှာဆရာထွန်းထွန်းမေးလိုက်တယ်မနေ့တော်မှမေးလိုက်တော့မှအဲ့ဒါဘာစတာတဲ့နှစ်ချင်းပြန်ခံတာအဲ့တော့မိမပြောငါဆရာထွန်းထွန်းနိုင်နှစ်ချင်းခံမယ်ပေါ့ဟာဆရာထွန်းထွန်းဘာလဲဘာဆိုင်လို့လဲငါတို့နဲ့ဘလူးမမပတ်သက်ဘူးပေါ့နော်ဆိုပြီးအဲ့ဒီအချိန်မှာ2020မှာဆရာထွန်းထွန်းကဖက်ဒရစ်ကိုအမတရားအုံနေနဲ့ရောက်လာရောက်လာတော့သူပွဲမရှိဘူးမရှိတော့ကျွန်တော်ကအဲ့ဒီအချိန်မှာဖះကို YouTube ပြီးအစာငတ်နေတဲ့အချိန်မှာလာသမယဘာသာကိုကျွန်တော်ကလက်တင်ဆူတောင်းခံတယ်ခံတဲ့အချိန်မှာဟာဆရာထွန်းထွန်းဖုန်းနံပါတ်ပေးဆိုဆရာထွန်းထွန်းကျွန်တော်မိုးတော့ပါပေါ့နော်ကျွန်တော်ဆိုင်ုံလာကဆရာထွန်းထွန်းနဲ့ဆရာမလည်းရောက်လာတဲ့ခါမှာအဲ့ဒီအချိန်မှာကျွန်တော်ตา3ယောက်ပေါ့နော်ကျွန်တော်မိမရဲ့အမရဲ့ตาကျွန်တော်သားခရစ်အေဒန်ဆန်ဆိုတာဒီအဲ့မှာဆရာလက်တင်ဆူတောင်းသွားတယ်အဲ့ချိန်မှာကျွန်တော်သားကလည်း
ငယ်ကောင်ကကူတာအကြီးကောင်ကပွဲရတော့မယ်ပေါ့နော်အဲ့လိုပဲလုပ်ပြီးတော့အဲ့နေ့မှာနှစ်ချင်းခံတာနှစ်ချင်းခံတော့ကိုဗစ်အချိန်ဆိုတော့လူစုလူဝေးလည်းမရဘူးမရတော့ကျွန်တော်ပါလို့ဆိုတော့ခြံနောက်ဖွဲမှာမျက်ရိပ်ရိပ်ပြီးတော့ဟိုကိုတီဟာတို့စင်စင်တို့ရှိရနှစ်တဲ့ကလေးတွေရေကူးတဲ့ကံကိုယူယူပြီးတော့အိမ်မှာနှစ်ချင်းဆက်ခံတော့တာအဲ့နေ့က6ရက်6ရက်ပေါ့နော်ဖះဆရာဘလူးကမှမတိုက်တော့ကိုကကိုဆရာပြောတဲ့ဟာကိုထိတွေ့လို့ဆို6ရက်နေချင်းခံတာအဲ့ချိန်မှာလည်းကျွန်တော်မှအတိုက်ခိုက်ခံရတယ်ဟာဒီကရုံအေရှာမကက်ကကောင်နော်ဗုဒ္ဓဘာသာပြောင်းလာပြီးတော့ယူနေပြီပေါ့နော်ဟာမျိုးစုံမျိုးဒါမဲ့ကိုကဖះတန်ရှင်းသောဝိညာဉ်တော်ကိုအထဲမှာပြောင်းလဲသွားဟိုတော့ကတော့ဘယ်ရမလဲကျွန်တော်ကိုလုံးမှဆိုတာတက်တူးဆိုတာအဆုံရှိတယ်ဟိုသူများတစ်ချက်ဆိုရင်ကိုက10ချက်လောက်ရိုက်ရှင်းတဲ့လူမျိုးပေါ့နော်အဲ့တော့တီးခံပြီးတော့နေတယ်ကွာဆိုနေနဲ့အဲ့အချိန်မှာဟိုဘောဝိညာဉ်မီးကတောက်တောင်တော့ဆိုင်မှာလာသမျှလူပြစ်တော့တာဘုရားကြောင့်ဘုရားကောင်းမြောက်ကြောင့်ဟာပျော်ပျော်ပျော်အဲ့မှာကျန်တဲ့လူကဒီအေရှာမကက်မှာဘာစာတယောက်စီတော့အဲ့အဲ့ဒါငါပဲကွာအဲ့ကတုံးပဲလို့ဘုရားကောင်းမြောက်ကြောင့်အမြဲတမ်းပြောရင်ပြောရင်းနဲ့ဘုရားကိုယူသွတ်ယူသွတ်ယူသွတ်ခြင်းနဲ့ကျွန်တော်နောက်တစ်နှစ်မှာဆရာထွန်းထွန်းလာတော့လေနှစ်ချင်းထပ်ခံကြရတယ်ပေါ့နော်ထပ်ခံပြီးတော့နောက်ဆုံးကျွန်တော်တို့ဖက်တွင်မှာဆရာထွန်းထွန်းနဲ့ဗတ္တိဆန်ဝိညာဉ်အပ်တဲ့နှစ်ချင်းကလူ40ပြောင်းလဲသွားတယ်ပေါ့နော်အာမင်အဲ့ဒီအချိန်မှာကျွန်တော်ကဖျားအရန်ယူတဲ့အခုလဲအတူချုံလိုက်တော့မယ်ပေါ့နော်အများကြီးပေါ့မုန်တိုင်းတွေကိုကြော်လွားနိုင်တယ်ယေရှုအသက်ကိုရလိုက်တဲ့အခါမှာအားလုံးကတကယ်ကိုအောင်မြင်တယ်ကျွန်တော်သားအငယ်ဆိုရင်ဒီနေ့ high school ပြီးတယ် football မှာ professional division 1နဲ့ ib league school ရေးလို့ harvard လို့เนาะ brown လို့ columbia လို့သူ ib league အားလုံးကသူ့ကို offer တဲ့အတွက် grand award နဲ့တစ်နှစ်ကို8000နဲ့9000ကျောင်းစီ6နှစ်ဆိုတော့4သိန်း5သိန်းနီးပါအလကားတက်ခွင့်ရပါတယ်ဒါဖျားရဲ့ကောင်းမြောက်ခြင်းပဲဖះကသူ့ကိုယူသွတ်တယ်သူ့ကိုပေးဆက်တဲ့အတွက်တကယ်အတွင်းစိတ်ပြောင်းလဲပြီးတော့ဖြစ်တဲ့အချိန်မှာအဲ့လိုဖြစ်တယ်အခုကျွန်တော်တို့မတ်လမှာပဲဆိုင်ကိစ္စဖြစ်လာတယ်ကျွန်တော်တို့ရဲ့ shopping center ကစောက်မဲ့အချိန်မှာကျွန်တော်တို့ပြောင်းရတော့မယ်ရောကြီးလဲတချို့ကရောကြီးရတာဘယ်လိုလုပ်ရမှာသူတို့ကပတ်စံရှိတဲ့တထေးတွေရှင်းနေ6ယောက်10ယောက်နဲ့ဆိုဘယ်လိုမှရောကြီးမရကြောထွက်ရဆိုမဲ့အချိန်မှာဆရာထွန်းထွန်းရောက်လာတဲ့အချိန်မှာနှစ်နေရာကိုသွားကြည့်တယ်ဆရာဒီအရဒီအရဆိုဆရာတခါတည်းတစိမ့်ခတ်လိုက်တာဝိညာဉ်တော်နဲ့တစိမ့်ခတ်လိုက်တော့အဲ့ဒီဟာက6လကြော်ကြာတော့ဆရာတစ်ခေါက်လာတဲ့ကြော်ဟာဆရာတစိမ့်ခတ်တဲ့ဟာလက်မှတ်ထိုးပြီးဆိုတော့အာထပ်ပြီးသွားပြီးဆိုတော့အထက်ဝင်လို့မရသေးဘူးနော်ဆူတောင်းနေဂျွန်လာတော့ဟာဆူတောင်းနေဝင်လို့မရဘူးအခုဆရာထွန်းထွန်းပြန်လာတဲ့အချိန်မှာကျွန်တော်ကဘလောက်ဖျားအောင်ယူသွက်လဲဆိုရင်ကျွန်တော်ရဲ့ Asian Supermarket ဆိုတဲ့အပေါ်မှာလိုဖို့ပေါ့နော်အမှတ်တစိမ့်ကဘာလုံးပေါ်မှာကားတိုင်းပေါ့လဝကားတိုင်းလဝကားတိုင်းကေတင်ကြီးပြီးတန်ရှင်းသောဝိညာဉ်တော်တန်ရှင်းသောဝိညာဉ်တော်အသက်ပဲလीတန်ရှင်းသောဝိညာဉ်တော်ကမိုးလင်းတာနဲ့သူကဥဆောင်တယ်တော့တန်ရှင်းသောဝိညာဉ်တော်ဆက်ကပ်ပြီးတော့42လမ်းမှာရှိတဲ့တစိမ့်ကြီးနဲ့ကျွန်တော်ဆက်ကပ်လိုက်တယ်နောက်တစ်ခုကဟိုတုန်းကလူထီရောင်းတယ်လူထီကိုဒီလိုပဲပေါ့နော်ဟိုကဖြစ်တာဒါလည်းလောင်းကစားပဲလောင်းကစားဆိုတော့လူထီကဆိုင်လာက3000 4000လောက်တော့ရပါတယ်တလားတလားပါစနေဒါမဲ့အဲ့ရောက်လေဖြတ်လိုက်တယ်အဲ့ချိန်မှာအဖေနဲ့အဖေယူလုပ်တယ်အဖေဒါလုံးမယ်ဟာလေလုယနောက်ဆုံးအနှစ်20 Sunday ဆိုတာမရှိဘူးကိုတော့အဖေ Sunday ပိတ်တယ်အဲ့ကိုတော့မှတာဝန်ရှိတယ်ကိုတော့အဲ့ Sunday ပိတ်ဘူးကဘက်ကဘလောက်ရှိမှဆိုတော့ချက်ချင်းပဲအဖေပေးတယ်အဲ့တော့ကျွန်တော်လူပိုလဲတက်တယ် Sunday လဲပိတ်မယ်အခုဆိုလို့ရှိအနှစ်20နီးပါဒီအမေရိကမှာဝိညာဉ်ဝိညာဉ်ဇိုးထဲမှာနေတာကျွန်တော်တို့2022မှာအခု breakthrough အာမင်ဒါသမီးရဲ့အောင်မြင်ခြင်းစီးပွားဆိုကျွန်တော် 0 ကနေပြီးတော့ဆားတော့ဖခင်က 0 ကဆားတာကျွန်တော်ဆိုင်ပြောင်းဖို့ပြောတဲ့အချိန်မှာကျွန်တော်ကပေးမန့်တူပေးမန့်သွားနေတာဘာကြောင့်ဆိုကိုကလောကဇာတိထဲမှာလောင်းကစားလှုပ်လိုက်ဟိုအစိုးရလာရဲတိုက်လိုက်အဲ့လိုမျိုးနေဆိုဘယ်တော့မှအဖက်မတင်ဘူးပေါ့နော်အဲ့ဒီမှာပေးမယ်နေအော်အော်အော်နဲ့အခုနောက်ဆုံးဖះကအကောင်းဆုံးဆိုင်ကိုပေးတယ်နောက်တွေ့မှာပါဖះကို
ယူတုပြီးတော့ဆက်ကတ်တယ်အဲ့ဒါကြောင့်ကျွန်တော်အခုနောက်ဆုံးသက်သေခံနေတာအားလုံးဘုန်းကြီးဖြစ်ပြီးတော့တကယ်ပြောင်းလဲပြီယောမစနစ်လူတန်ရှင်းသောဒီနှလုံးသားမှာကိန်းဝစ်ပြီးတော့ခိုင်ခန့်တဲ့เนาะယေရှုကညာဘက်မှာဆူတောင်းပြီး तू လွတ်လိုက်တဲ့ဥပ္ပစ္စေဆရာတန်ရှင်းသောဝိညာဉ်တော်ရပြီယေရှုတက်ကိုရသွားတဲ့အချိန်မှာဆိုလို့ရှိရင်ကျွန်တော်တို့အားလုံးကဖျားကငါ့နောက်ကိုလိုက်ဆိုတဲ့အတိုင်းပဲကျွန်တော်တို့လိုက်လိုက်တဲ့ခါမှာအားလုံးကိုတာဝန်ယူတယ်အခုဆိုရင်ကျွန်တော်သား၄နှစ်သူတာဝန်ယူသွားတဲ့အတွက်ဘွဲရတဲ့အထိတာဝန်ယူလင်မယားနှစ်ယောက်ဆိုအခုဒီနေ့လဲလာနိုင်တယ်မနေ့ကစန်ဒေးလဲလာမယ်နောက်စန်ဒေးလဲလာဖျားအတွက်ကိုယူသွပ်ပြီးတော့ဆက်ကတ်တယ်ဒါပေမဲ့တခုပြောချင်တာနောက်ဆုံးကောင်းကင်မှာခမီးတော်ရဲ့အလိုပြည့်စုံတည်ခဲ့လို့မြေကြီးမှာလည်းကျွန်တော်ပြည့်စုံမှုဆိုတာကိုရော့ရဲ့အလိုကိုကျွန်တော်နာခံဖို့ကအရန်အရေးကြီးတယ်ကိုရော့ရဲ့အလိုနာခံဖို့ဆိုတာကျွန်တော်တို့တကယ်ယေရှုတဲ့ရပြီဆိုရင်ဆလိတ်ခိုင်နီးခိုင်နီးလည်းငုံတယ်ဟိုတုန်းကဘာလို့လဲဆိုတော့ချင်းမျိုးသမီးကိုရတော့ကိုမမြင်ဘူးခိုင်နီးငုံတာမှအဲ့လိုအတွဲလိုက်ကိုနေယူရမှာကိုကဈေးလဲရောင်းတော့လीအတွဲလိုက်ကိုအထုတ်လိုက်မီနီချမ်းဆိုတဲ့ကွန်ဒီလေးတွေလေဟာအဲ့ဒါကျွန်တော်ကလွန်ခဲ့တဲ့အနှစ်20လောက်ကြာလှုပ်ခဲ့တာဘလောက်ကြီးလဲဆိုညိုက်ခင်တော့ဒီထဲထည့်တာလေအဲ့ဒီတော့ဥဒီသွားကျိုးတာလေအဲ့ဒါကြီးဂုံလုံးလို့အဲ့ဒါကိုတက်တဲ့ခံကျင်လို့သွားမဆိုင်ဖဲနဲ့ထားတာကိုရောကလှုပ်စေကျင်တယ်ဒါပေမဲ့မိမကလှုပ်ပြောဟာပြေငါသားဟွာပွဲမဟုတ်ဘူးငါတက်တဲ့ထားတာလို့ဟာလေလုယာကဲအဲ့တော့ကျွန်တော်အခုဖတ်ဆိုတဲ့နော်ဘုရားသခင်ကောင်းမြတ်ကြောင်တက်တဲ့ခံချက်တည်းဟာတကယ့်ကိုလိန်ညာပြီးတော့ထွက်ဆိုတဲ့အားလည်းမဟုတ်ဘူးပြောချင်တာကဝိညာဉ်ကို update လုပ်ပါအာမင်ပြန်စင်စားပါကို12နှစ်သမီး15နှစ်သမီးမိဘကနှစ်ချင်းပေးလို့တကယ်ဘုရားကိုသိလို့လားတကယ်ဘုရားကိုသိလို့လားတကယ်ဘုရားကိုသိပြီးတော့တကယ်ဘုန်းကြီးဖြစ်တဲ့အခါမှာမိမိကိုမိမိဆရာဟိုပါကြည်လင်တဲ့စိတ်နဲ့ကိုယ့်ကိုသိတော့စိတ်နဲ့တန်ရှင်းသောဝိညာဉ်တော်啊ဒီဟာကျွန်တော်တို့ရဲ့ပိတ်မှန်တန်ရှင်းစေဖို့အတွက်ကျွန်တော်အဲ့ update ပေါ့နော် update ဗတ္တိဇံ၃ခါခံတာနော်တကယ်မိမခရစ်ယာန်အမျိုးသမီးကိုယူတဲ့အတွက်တစ်ခါဖျားเจ้าမှာဝင်ဆန်းဖို့အတွက်တစ်ခါနောက်ဆုံးကျတကယ်ဖျားကိုအသက်ကိုရလိုက်တဲ့အခါကျတော့ hallelujah အဲ့ဒါကြောင့်အင်မတန်မှအရေးကြီးပါတယ်ဒီဟာလေးတွေပေါ့နော်အတူချုံမှာဆရာဆက်ပြီးတော့ဟောဖြစ်ပါလိမ့်မယ်နော် amen hallelujah အားလုံး God bless you God bless you Hallelujah. Amen. ဘုရားသခင်အရင်ပဲကောင်းပြတယ်နော်။ဒါကြောင့်ဒီမှာကြည့်နေညောင်း online မှာလည်းကြည့်နေသူတွေရှိတယ်။ဒီသတိခံသွားတဲ့ညီကောကနော်တကယ်ပါသူသက်တကယ်နော်ဘလောက်ဒီဆိုလဲဆိုရင်လူလဲပွဲစားလုပ်တယ်အကုန်ပွဲစားလုပ်တယ်။သူအမှုပညာသမားတွေလည်းအကုန်ခဲ့တယ်။မင်းသမီးမင်းသားအစိုးတော်အားလုံးလည်းရင်းနေတယ်နော်ကိုမိုးဆိုတော့ကျွန်တော်ကောင်းကောင်းသိတယ်သူ့ရဲ့အကြောင်းကိုဆိုတော့ဒီနေ့ဘုရားသခင်ကအလုံးစုံလွှင့်ချင်ပေးလိုက်တယ်။နော်ဒီမှာကြည့်နေတဲ့မီယိုပလာခရိယန်တွေဒါတွေကဗုဒ္ဓဘာသာပြောင်းလဲတာအခုဒီနေရာမှာတကယ်တော့ခရိယန်စစ်စစ်တွေကထိုင်ပြီးတော့ဘုရားကောင်းမြတ်ကြောင်းဒီလိုလွတ်မြောက်ပါလေလို့ဒီနေ့တသက်ခံဝင်ရမှာဖြစ်တယ်။အာမင်။ဒါပေမဲ့ခရိယန်တွေကဘာသာရေးတွေမှာပဲနေတယ်၊လူမျိုးရေးတွေမှာနေတယ်၊ဂိုင်းကနာမှာနိုင်ငံရေးတွေမှာနေတယ်။အဲ့တော့ခမောက်ပါဘယ်ခမောက်သက်သက်မခံလို့မရတော့ဘူး။ဘုရားကပြောပြီးသား။ဘာဖြစ်လဲ?အရင်ကြတဲ့သူဘာဖြစ်လဲ?တမချက်ဆောင်မှပြောတယ်အရင်ကြတယ်ဘာဖြစ်လဲ?နောက်ကြမယ်။နောက်ကြတဲ့လူကအေး။အဲ့ဒါနှုတ်ကတော့ပြည့်စုံတာ။ဒီမှာရှိသေးတယ်တကယ်နဆာဘုရားဗတာဒီမှာပန်းရောင်နဲ့ထိုင်တယ်ဒီနေ့ကျွန်တော်မြင်စေချင်တယ်မိတ်ဆွေကျွန်တော်တခုသင်ပေးမယ်ကျွန်တော်တခုသင်ပေးမယ်ကိုသက်တာမှာကိုမိသားစုမှာအရေးကြီးဆုံးကခမည်းမမိသားစုရှိရင်ကလေးရှိတယ်ကလေးရှိရင်အဲ့ကလေးတွေ generation သွားမှာโอเคအဲ့တော့အဲ့ဒီ generation မှာ generation ကောင်းကြီးဖြစ်ဖို့ခမည်းသက်တာမှာခမည်းကိုယ်တိုင်ရဲရဲဝုန်းဝုန်းနဲ့ဒီလွတ်မြောက်ခြင်းရောက်ခမည်းကိုယ်တိုင်ဥဆောင်ပြီးခံယူရမှာဖြစ်တယ်။အာမင်။ခမည်းမခံယူတော့အဲ့သားစဉ်မြေဆက်ဒုက္ခရောက်မှာ။ကျွန်တော်ကသားစဉ်မြေကဆက်ဒုက္ခရောက်ခဲ့တာ။ဘာမှနိုင်ငံသားတွေဟာ။ကျွန်တော်ကအများကြီးမပြောချင်လို့ပြောရင်လေဟိုမခံနိုင်မှလည်းဆိုးတယ်။နားမလည်နိုင်မှလည်းဆိုးကျွန်တော်အများကြီးရှော့လာတာ။ကျွန်တော်အများကြီးမြင်ပြီးပြီ။ကျွန်တော်သားစဉ်မြေဆက်အချိန်အမင်လာမယ်ကျွန်တော်ဘာမှမပြီးသားတွေ။ခမည်းခရစ်ယာန်ဘယ်လောက်ပြောပြောစာတန်းရှိတယ်။တကယ်ပြောတာကျွန်တော်ကောင်းကောင်းသိသွားပြီတရားကျွန်တော်ပြက်ပြက်သားသားဖယားနောက်ကိုလိုက်ပြီဒီနေ့ကျွန်တော်ပြက်ပြက်သားသားကျွန်တော်အသက်ရှင်ဘောကျွတ်ဘော်ရီသားလွတ်မြောက်စေကျွန်တော်တို့အလိန်ခံထားရတယ်
ဒီနေ့မှကြည့်သူတို့ပြတ်တယ်မိုက်ရင်လည်းမိုက်မယ်ဆိုးရင်လည်းဆိုးမယ်လုံရင်လည်းလုံမယ်ဒါပဲကျွန်တော်ခရိယန်တွေကဟုတ်လားဆိုတော့လေဟုတ်တယ်လို့လို့မဟုတ်လားဆိုတော့လေမဟုတ်ပြန်အာဟုတ်ပြန်ဘာမှမမသိဘူးကျွန်တော်အဲလီမာနေတယ်ကျွန်တော်အရက်တော့တဲ့ချိန်မှာတင်းအောင်ဆရာကြီးဝိုင်းပြီးဆွတ်တောင်းမိတယ်ကျွန်တော်ပြောင်းလဲဖို့တင်းအောင်ဆရာကြီးဆွတ်တောင်းမိတယ်ဟာခြေသူတင်လိုက်တာကျွန်တော်ရှည်နေရစ်တာကျွန်တော်လည်းဆွတ်တော့တမျိုးကျွန်တော်ဘယ်သူမှမချမ်းဘူးတင်းအောင်ဆရာဆိုကျွန်တော်ထုံးထုံးလာပြီဆိုရင်လေနေရင်၄နိုင်ပဲရှိရတကားတော့ပိတ်ပြီးမီးတွေမိတ်ပလိုက်ပြီညနေ၄နာရီပဲရှိသေးတယ်တိတ်နေရအိပ်ပြီးအိနေရဆန်းဆန်းအိပ်ပြီးဘာလို့သူတူတန်ကြရကျွန်တော်ရှင်းမှကြောက်လို့ကျွန်တော်ပြောင်းလဲဖို့ဆူတောင်းမိတယ်အဲ့ဒီဟုတ်ဆရာလေးအများကြီးပဲခရိယန်လေးတကယ်လဲပြောင်းလဲရောဖခင်ကြောင့်လဲပြောင်းဖခင်ကြောင့်တော့ကျွန်တော်ဝင်မခံတော့ဘူးဟောဘာဖြစ်ချင်တာလဲဒါဆိုဖခင်ကြောင့်တော့ကျွန်တော်ဘိန်းရောက်ရမလားခမယောသာသမီးကြီးကျွန်တော်ဖြတ်စီရမလားစာရန်လောက်ကရမ်းလွယ်တယ်ကျွန်တော်ထွေထူးလို့ဆရာမလို့ကျွန်တော်စာရန်နဲ့အနည်း40နီးပါးနေလာတာသင်စရာမလိုဘူးဘယ်မိမဘလို့ဖြစ်စီအောင်ကျွန်တော်ကောင်းတတ်တယ်ဘယ်လူငယ်ဘလို့ဖြစ်စီအောင်ကျွန်တော်ကောင်းတတ်တယ်ကျွန်တော်ရက်ွက်ထဲမှာကျွန်တော်နဲ့ပေါင်းတဲ့ကောင်အရက်တောက်တာမှာကျွန်တော်နဲ့ပေါင်းတဲ့ကောင်ဘိတ်ရှုတာမှာကျွန်တော်နဲ့ပေါင်းတဲ့ကောင်အကုန်လုံးမှာမိမရှုတာတာမွေးကျွန်တော်အများကြီးသင်ခဲ့တာမဒီလိုလုပ်စီချင်တာလားဖျားကြောင်းထဲမှာသာသနာထဲမှာကျွန်တော်မေးမယ်ဒီနေ့ဒီနေ့အသင်းတော်တွေမှာလူတွေအများကြီးရှိတယ်မလွတ်မြောက်ကြဘူးဒီမှာသင်းဥဆရာသားအဲ့ဒါသင်းဥဆရာသားနည်းနည်းရရမဟုတ်ဘူးသူ့ဖေကပါစတာမကြသေးမိရမယ်ဆုံးသွားတယ်ဒီမှာချင်းညူကိုမောင်မလေးဆိုသင်းနေတည်နေမယ်အမျိုးတော်လူတွေရှိကောင်းရှိလိမ့်မယ်သူဘာဖြစ်နေသင်းဥဆရာသားလူသက်မကြီးပဲဖြစ်နေတာသူဖေကြောင့်တော့လာသွားတယ်ဖေကြောင့်သာရောက်တယ်လူကဘာဖြစ်လဲအထဲထဲမှာနတ်ဆိုးနဲ့သူများသတ်ချင်တယ်ဟောအဲ့ဘုရားကျောင်းတွေကခရိယန်နေလူမျိုးချင်းမရှိဘူးဒီမှာအသင်းလူကြီးတဲ့အရက်တောက်တဲ့အသင်းလူကြီးဟာချန်ပီယံနေကဘာကျော်ချန်ပီယံနေဒီမှာအခုမိမိနဲ့လက်ပိုက်ပြီးတိုင်နေအဲ့ဒါအရေးအရေးကြီးတဲ့တောက်ခဲ့တာသူသူတက်တယ်ခံတာပါကေဘလို့လုံးလဲမြန်မာသာသနာမှာအဲ့ဒါမျိုးကြရင်ဘာသာရေးသမားတွေသိကြိုက်တယ်မိမရှုပ်တဲ့ကောင်လည်းဖျားချောင်းလာအလူဝေသာမန်တဲ့လင်းလင်းကားရောက်ရှုပ်တဲ့မိမလည်းလာဖျားချောင်းကနေရာပေးလိုက်တယ်ဥက္ကဋ္ဌရဲ့ဘန္နာတိတ်နဲ့ပေးထားတာများကြီးပဲသာသနာတော်တော်ညစ်ပတ်နေပြီနော်တော်တော်ကြောက်စရာကောင်းတယ်ဥဖေက2023မှာမဟုတ်လိမ့်မယ်မြုံကြည့်နေကြတယ်ဒီနေ့ပဲကျွန်တော်သတင်းတစ်ခုရတယ်ပြီးမှကျွန်တော်ပြောမယ်